အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ HM ရဲ့ YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ဒီတစ်ခေါက်ပြပြပေးသွားမှာကတော့ကျွန်တော်တို့မိမိရဲ့ချစ်သူကိုပေါ့နော် Gmail ကနေပြီးတော့တစ်စီမိမိရဲ့ချစ်သူရောက်နေတဲ့တည်နေရအတိအကျကိုပြပြပေးမယ်နီလန်းလေးကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ဒီနီလန်းလေးကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါခင်ဗျလိုက်အောင်ဗျအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘာ software မှလည်းဒေါင်းစရာမလိုဘဲနဲ့ကျွန်တော်တို့ Gmail ကနေတဆင့်မိမိချစ်သူဖုန်းထဲမှာရှိတဲ့ Gmail ကနေတဆင့်သူ့ရဲ့တင်နေရာကိုကြည့်မှာဖြစ်တယ်ကျွန်တော်တို့အရင်ဆုံး Chrome နဲ့ဝင်လိုက်မယ်ဗျ Chrome နဲ့ကနေပြီးကျွန်တော်တို့ဒီထဲမှာ google.com ဆိုတာလေးရိုက်ချလိုက်မယ်ဗျကျွန်တော်ကတော့ Google original Google application မှာပါတဲ့အတွက် Chrome နဲ့ကနေ Google ကိုဝင်ပြတာဖြစ်ပါတယ်ခင်ဗျလူကြီးမင်းကတော့ Google application original ပါလို့ရှိရင် Google ကနေပြီးတော့ကျွန်တော်တို့ရိုက်ချလိုက်ရမှာဖြစ်ပါတယ်ခင်ဗျ Find My Device ဆိုတာလေးကိုရိုက်ချလိုက်မှာဖြစ်ပါတယ်ခင်ဗျ DEVICE ကျွန်တော်တို့ Find My Device ဆိုတာလေးကိုရိုက်ချပြီးတော့နှိပ်လိုက်မယ်ဗျဒီလိုမျိုးလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ဗျပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့လိုက်ချပြီးတော့ခုတော့ကြည့်လိုက်အောင်ဗျဒီလိုမျိုးလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ location your phone ဆိုပြီးတော့အဲ့ဒါလေးကျွန်တော်တို့နှိပ်လိုက်ရမှာဖြစ်ပါတယ်ခင်ဗျအဲ့ဒါလေးကိုနှိပ်လိုက်ပြီးဆိုကျွန်တော်တို့ခဏလေးစောင့်ရမှာဖြစ်ပါတယ်ဗျခဏလေးစောင့်ပြီးကျွန်တော်တို့ဖုန်းမျိုးစောင့်လို့ဒီမှာပေါ်လာမှာဖြစ်ပါတယ်ဗျပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ content device ဆိုပြီးတော့ခဏလေးစောင့်ပေးရမှာဖြစ်ပါတယ်ခင်ဗျဒီကတော့ဖုန်းကိုရှာနေတာဖြစ်တဲ့ခဏလေးစောင့်ပေးရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဖုန်းထဲမှာတော့ကျွန်တော်တို့မိမိရဲ့ချစ်သူ Gmail ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ Gmail တစ်ခုခုလောက်ပေါ့နော်ကျွန်တော်တို့မိမိချစ်သူရဲ့ဖုန်းကိုရှာမှာဆိုရင်လည်းမိမိချစ်သူရဲ့ဖုန်းတစ်ခုလောက်ကိုကျွန်တော်တို့ Gmail တစ်ခုလောက်ကိုဖုန်းထဲမှာရိုက်ထည့်ထားရမှာဖြစ်ပါတယ်နဲ့ရိုက်ထည့်ပြီးတော့ရှာထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်ခင်ဗျဒီလိုမျိုးလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းလေးညီကွင်းလေးကိုကြုံကြည့်လိုက်နေကြဒါကတော့ကျွန်တော်တို့ဖုန်းတီနေရာလေးဖြစ်ပါတယ်ခင်ဗျဒီမှာဆိုလို့ရှိရင်ကျွန်တော်တို့ location အတိအကျလေးဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဒါကတော့ကျွန်တော်နေတဲ့နေရာလေးဖြစ်ပြီးတော့ကျွန်တော်တို့ရှင်တော့ဆိုပြီးတော့နေတဲ့နေရာလေးဖြစ်ပြီးတော့ဒီကတော့ကျွန်တော်အခုရောက်ရှိနေတဲ့နေရာအတိအကျလေးကိုသူလမ်းကြိုလမ်းကြားလေးကအစပြပေးထားတာဖြစ်ပါတယ်ခင်ဗျဒီမှာဆိုလို့ရှိရင်တို့မိထီလာကနေပြီးတော့လမ်းနေတိုင်းသွားမယ်ပျော်ပွဲနဲ့ဈားထဲမှာရှင်တို့ဖုန်းနေရာလေးသူပြပေးထားတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနီးလန်းလေးတိုင်းမဲ့မိမိရဲ့ချစ်သူရဲ့နေရာကိုအတိအကျကြည့်လို့ရနိုင်တယ်လို့မိမိဖုန်းပြောက်သွားခဲ့ရင်တော့မှမိမိဖုန်းရဲ့တည်နေရာကိုဒီနီးလန်းလေးတိုင်းမဲ့ရှာလို့ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဒီနီးလန်းလေးတိုင်းမဲ့ပြုလုပ်လို့အဆင်ပြေမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like လေးလုပ်သွားပြီးတော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်သွားဖို့လည်းမေ့မသွားကြပါနဲ့ခင်ဗျဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ